ချင်ရနေငါချစ်တွေမတူတဲ့အခါလောကဟာတစ်ဖက်သားကြာနေလားရှေးဆက်ရနေငါဆုံးရချိန်တဲ့အခါအမတရားဟာတားဆီးဖြစ်နေလားဆုံးနိုင်ရမဖြစ်တော့ရင်ဒီကြံသူမြတ်ရဲ့ဘာကြီးကိုဖုံးလွှမ်းသွားနိုင်တာအတင်းပြတာနိုင်မဲဒီကောအမျိုးတွေငါကျင်နေကြည့်ယူလို့နေပြီမဲမင်းစိတ်ချမ်းသာဘူးငါကျင်နေခွဲစေချာနာလို့နေတဲ့ကံကြမ္မာdarling.